ဒီနေ့မှာတော့ကိုနဲ့တင့်တော်မဲ့တက်စားထုတ်တွေကိုအလွယ်တကူရွေးချယ်တတ်အောင်ပြောပြပေးသွားမှာပဲဖြစ်ပါတယ်။ကျမတို့မပွင့်ဖြစ်ဝင်းမှာဇေဝပညာရှင် Pharmacist တက်ဦးဖြစ်ပါတယ်ရှင်။ORS လို့ခေါ်တဲ့တက်စားထုတ်တွေကဈေးကွက်ထဲမှာအများကြီးရှိပါတယ်။ဘေးဟာကိုတောက်လို့ရှိရင်ပိုကောင်းလဲဆိုပြီးတော့မေးတဲ့သူတွေအတွက်ပြောပြပေးရခြင်းဖြစ်ပါတယ်။ ORS ရဲ့အရှိကအော်ရင်ရီဟိုက်ဒရေးရှင်းဆော့လို့ခေါ်ပါတယ်ခန္ဓာကိုယ်ထဲမှာဆုံးရှုံးသွားတဲ့ရေဓာတ်တွေလို့ပေါ့နော်နောက်ပြီးတော့အငံဓာတ်တွေကိုပြန်လည်ဖြည့်ဆည်းပေးတာပဲဖြစ်ပါတယ်ဓာတ်စားမှာဘာတွေပါလဲဆိုလို့ရှိရင်ဆိုဒီယမ်စစ်ထရိတ်နောက်ပြီးတော့ပိုတက်ဆီယမ်ကလိုရိုက်ဆိုဒီယမ်ကလိုရိုက်နဲ့ဂလူကို့ဆိုပြီးတော့လေးမျိုးပါပါတယ် ဆိုဒီယမ်ကလိုရိုက်ဆိုတာကသွေးပေါင်ကိုသူကထိမ့်ညှိပေးတယ်အာယုံကြောတွေကြွက်သားတွေကိုကျန်မာစေတယ်ပိုတက်ဆီယမ်ကလိုရိုက်ကကြတော့ခန္ဓာကိုယ်ထဲမှာပေါ့နော်ဒီပိုတက်ဆီယမ်ဓာတ်တွေနည်းလာပြီဆိုလို့ရှိရင်ဖြစ်တဲ့ကြွက်သားတွေအားနည်းတာမျိုးပင်ပန်းတာမျိုးတွေမှာဒီပိုတက်ဆီယမ်ကလိုရိုက်ကသွားပြီးတော့တက်သားစေနိုင်ပါတယ်နောက်ပြီးတော့သွေးပေါင်ကိုလည်းထိမ့်ညှိပေးနိုင်တယ်န
so da ga do a long ti bi de dai me a chu that bo no tu ga di khana ko re ma a in ni ya shi si bo ya de di khana ko a bo no glucose that di lo a ba de ors da sa ta thong ma ba de pamana ri ko who ga ni bi do recommend pe tha de formula dai me thau lo ya da phit ba de recommend pe tha de formula ma so lo shi ye o formula ne new formula so bi do na myu shi ba de o formula ne so lo shi ye di ko pya tha de dai me bo no sodium chloride ka 3.5 gram naw pyo potassium chloride ka 1.5 gram sodium citrate ka jaro 2.9 glucose ka 20 gram so pyo ba ba de new formula ne so lo shi yin aku pya tha de dai me sodium chloride ka 2.6 gram potassium chloride ka jaro 1.5 gram sodium citrate ka ro 2.9 ne glucose ka 30.5 gram so pyo ba ba de di formula na khu ma kwa twa da ka ro sodium chloride ne glucose pamana ma be twa pi lo kwa twa da ba jan na ka ro atutu ba be zikwet the ma shi ni de bo no dasa thauk de ka o formula da ma mho lo shi ye new formula a dai me bo no te myu myu ne thauk tha da be phit ba de be ha ko ywe pi lo taw taw atutu ba be MPF လို့ခေါ်တဲ့ BPI ဓာတ်စာအပြာထုတ်သေးလို့ပေါ့နော်။နောက်ပြီးတော့ Very Trail အလက်ထွဲ4တို့ကတော့ O formula နဲ့ထုတ်လုပ်ထားတာဖြစ်ပါတယ်။နောက်ပြီးတော့ချက်ချီနီဓာတ်စာတို့ပေါ့နော်။နောက်ပြီးတော့ Oral Rehydration တို့ကကြတော့သူက New formula နဲ့ထုတ်ထားတာပဲဖြစ်ပါတယ်။ဒါတွေအကုန်လုံးကရေ1လီတာနဲ့ပေါ့နော်ဖြောထားပဲဖြစ်ပါတယ်။ရေတန်တဘူးပေါ့နော်။ဒါမှမဟုတ်ရင်ရေချက်အင်းနဲ့ဖြောပြရမှာပဲဖြစ်ပါတယ်။ဒါမှမဟုတ်ရိုးရိုးရေတန်နဲ့ဖြောမယ်ဆိုလို့ရှိရင်လည်းရပါတယ်။နောက်ပြီးတော့ဖန်ကွက်တစ်ခွက်ဖြောဆိုပြီးတော့ဗောနော်လာလာလေးတွေလည်းရှိပါတယ်အဲ့လားလေးတွေကဒီအလွတ်ထွက်ဖို့ဆိုလို့ရှိရပါတော့အထုပ်ကြီးနဲ့ထုပ်သေးဆိုပြီးလာတာဗောနော်အထုပ်ကြီးကကြတော့1လီတာဗောနော်အထုပ်သေးကကြတော့ဖန်ခွက်တစ်ခွက်ဖြောရတာပဲဖြစ်ပါတယ်အဲဘလို့กว่าလဲဆိုရင်5ချိုးတစ်ချိုးกว่าတာဗောနော်အထုပ်သေး5ထုပ်နဲ့အကြီးတစ်ထုပ်နဲ့ညီများပါတယ်နောက်ပြီးတော့ဖာရိုလစ်ဆိုလို့ရှိရလဲဒီ new formula နဲ့ထုပ်ထားတာပဲဖြစ်ပါတယ်သူကလည်းရေတဖန်ခွက်ဖြောရတာမျိုးပါအဲသူ့ရဲ့ formula ကလည်း5ချိုးတစ်ချိုးกว่าတာပဲဖြစ်ပါတယ်နောက်ပြီးတော့ electro rest ဆိုလို့ရှိရင်သူကအရည်ဘူးလေးနဲ့လာတာပေါ့နော်သူကကြတော့ဓာစားတိုက်လို့မရတဲ့ကလေးတွေအတွက်ပေါ့နော်အဲဆိုလို့ရှိရင်သူအချိုရည်ဘူးလေးနဲ့ထင်အောင်ထင်မှဖြစ်စေတော့ကြတော့မိမိတွေအကြိုက်များတဲ့ဟာလေးပဲဖြစ်ပါတယ် new formula နဲ့ထုတ်ထားတဲ့ဒီ electro rest ကကြတော့တဘူးမှာပေါ့နော်သူက200 ml ဆိုပြီးတော့ပါပါတယ်အဲဒီဓာစားတွေကတော့ပေါ့နော်တတိထားမဲ့အချက်ကတော့ဖြော်ပြီးရင်24နာရီအတွင်းမှာအသုံးပြုရမှာပဲဖြစ်ပါတယ် now အသုံးများကြတဲ့ rhinitidine မှာဆိုလို့ရှိရင်ဘာတွေပါလဲဆိုရင်အခုပြထားတဲ့အတိုင်းပဲပေါ့နော် sodium chloride က 0.314 gram နဲ့potassium chloride က 0.00027 gram sodium citrate ကတော့ 0.00115 gram glucose ကတော့ 4.7 gram ဆိုပြီးတော့ပါပါတယ်သူကတော့ဟိုဓာတ်စာတွေလို့ပေါ့နော် WHO formula နဲ့တော့မတူပါဘူး sodium potassium ပါဝင်တာမှာပေါ့နော်နည်းတာလေးကိုတော့တွေးရပါတယ်ဒီ rhinitidine အထုပ်တွေကရေတဖန်ခွက်ဖြောရတာပဲဖြစ်ပါတယ်ကိုကဝမ်းပြက်ဝမ်းလျှော်လို့ပေါ့နော်ဒါမှမဟုတ်ရင်သွေးလွန်တုပ်ကွေးဖြစ်လို့လိုအပ်လို့တောက်ရမယ်ဆိုလို့ရှိရင်တော့ဒီဓာတ်စာ
anything a piwa pare no kone she ma pyo twa de who formula a dai thut lut tha de dasa ho lo ywi pi lo taw si chin ma de aku so lo shi yin no dasa a myo myo go khwe cha tat pi lo tin ma de dasa ne patat pi tadi tha me a chak ka ro twi to shi de tu de ma so lo shi yin no sia win nyon cha chet ne be taw pi ya ma be phit par de Okay, dilau sulu shi yin no, zikwet te ma shi de, ta saari miu miu shi de, te ka ma, ko ne ten to de, ta saa go, jui che bi ro, tau nai mi luk te ma de.